ချင်းမင်းစေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ယင်းဤခဲ့တဲ့ယင်းဤနေရာနေပြီးတော့ဟိုဘလို့လို့ပေကညစ်ပေါ်မှာအဖြစ်ပြက်တွေကိုမှတ်တမ်းတင်တဲ့ဘုရားစာရေးတဲ့လူတယောက်ဖြစ်သွားတာစာရေးတာတော့အခုအဲ့ဒီမှာစစာရေးတာမဟုတ်ဘူးပိုးအင်္ဂလန်ကိုထွက်မလာခင်ပေါ့နော်2009 2010အဲ့ပတ်ဝန်းကျင်လောက်မှာမြန်မာစာတော်တော်ရေးဖြစ်တယ်2010 2011တော့မှာဆိုပိုတော်ရေးဖြစ်တယ်ပိုက10တန်းပြီးခနေကဟိုမြန်မာပြည်မှာရှိရယ် Planet Forum လို့အဲဘရုံမာတို့စုဘူးတို့အဲ့အဲ့လို forum တွေမှာလိုက်ပြီးရေးလေးရှိတယ်နောက်ကိုယ့်ဘာသာကိုယ်လည်းအဲ့ multi plan မှာ blog တွေပါရေးပေါ့နော်ထောင်ထားရရှိအဲ့မှာခနေကစာရေးဖြစ်တယ်နောက် Facebook ပေါ်လာတော့ကျွန်တော် Facebook မှာပို့ပြီးရေးဖြစ်တယ်အဲ့တုန်းကလည်းအဲ့လိုပဲ profile စနဲ့ရေးရတဲ့အမှကိုယ်စိတ်ဝင်စားတဲ့အကြောင်းတွေဆိုအကုန်လိုက်ရေးတယ်လိုက်ရတော့အတချို့ကသူထင်အောင်ထင်တယ်တဲ့မှာဘယ်တော်ကြီးတူတူမှပုံနဲ့သုံးနေလည်းမသိဘူးလို့ပါလို့ကဲအဲ့ဒါဆိုရင်လူတွေပြောပြောနေကြတာပေါ့နော်ဟိုစိတ်တော့မစိုးနဲ့ဟိုစစ်အစိုးရရဲ့မြီးလားလို့နော်ဟိုဘုံချောင်းဆောင်ကိုလှုပ်ချန်ခဲ့တဲ့လူရဲ့မြီးလားလို့နောက်ပြီးတော့ဒီအာနာရှင်နေတဲ့ဟိုထောက်ပံ့တာအနောက်ကနေ support ပေးထားတဲ့သာသမီမျိုးဆက်တွေလားလို့အဲ့လိုထင်ကြအဲ့ဒါတော့မဟုတ်ဘူးလားမဟုတ်ဘူးပိုးဖိုးတွေဖားရအာနာကြာကြီးပိုးရဲ့အဖေရောအမေရောနှစ်ယောက်လုံးကမင်းချံဘက်ကစာတီးပေါ့နော်မင်းချံအဲဝဲလောင်ဘက်ကရွာသစ်ဆိုရဲရွာလေးမှာနေရအဖေရောအမေရောဖိုးတွေဖားတွေအကုန်လုံးကလည်းဟိုသူတို့ကအဲရာစိုက်ကြရပေါ့နော်မြေပဲလို့စက်တော်တော့အဲ့ဒါကြီးစိုက်ကြရတယ်နော်အမေဘက်ကဖိုးဆိုရင်ဆရာအကျောင်းဆရာအလုပ်တယ်ပေါ့အကိုရဲ့ဆန်းစားကြည့်ရောဟိုတတလုံးဒီအကျောင်းဆရာမျိုးရိုးလယ်သမားမျိုးရိုးကစဉ်သက်လာဆိုတော့ပိုးမျိုးပိုးကဒီစစ်အာဏာရှင်ရဲ့မြီးဖြစ်ဖို့နေနေတတ်တာအမျိုးရဲမှာစစ်ဖို့စစ်သားရာထူးကြီးကြီးအောင်မှမရှိဘူးပေါ့ရာထူးသေးသေးလည်းမရှိပါဘူးအကုန်လုံးကရိုးရိုးအစိုးရဝန်ထမ်းတွေဒီတောင်လူလေလောက်တဲ့သူတွေဒီလူတွေပဲရှိကြတာပါအဲ့တော့ထင်တယ်ဆိုတာကသူတို့ကရှောက်ပြောတော့ပိုးမှာအဖိုးဘယ်နှယောက်ရှိမှန်းတော့မသိဘူး3ယောက်လောက်ရှိတယ်ထင်တယ်သူတို့ပြောနေကြတယ်ပိုးအဲ့ဒါတော့မဟုတ်ဘူးကိုဟုတ်ပြီဟုတ်ပြီအားအားတော့နားပါရဲ့နော်ဒါမဲ့ဒါကလည်းရှင်းတင်တာပေါ့ဒီလိုကိစ္စအခုဒီလို online နေ live လုပ်တယ်ဆိုကို့အကြောင်းပြောပြရဆိုတာဒါတကယ်တမ်းပြောရင်တော့ဟိုအမှန်တိုင်းပြောတဲ့ဟို platform တစ်ခုပဲလေအဲ့အဲ့ဖက်မှာတော့ဟိုကိုပါပြောတင်တယ်ကိုပါမပြောတင်ဘူးဆိုတဲ့အပိုင်းလေးတွေကိုအခုပြောလို့ရတာပေါ့ဒါဆိုရင်အခုကြည့်နေတဲ့ပရိသတ်တွေရှင်းသွားတာပေါ့ကဲအခုပရိသတ်ကိုတစ်ခုပြောချင်တာပေါ့နော်ကြည့်နေတဲ့ပရိသတ်ကပိုးဖြူတန်းရဲ့ပရိသတ်ဆိုရင်အောက်မှာပြီးပြီးလို့ရေးပေးပါကိုကြီးတောင်ကြီးရဲ့ပရိသတ်ဆိုရင်ကေကေလို့ရေးပေးပါနော်အဲအဲ့ဒါမှဟိုပိုးဖြူတန်းကလည်းတိမယ်သူ့ရဲ့ပရိသတ်ကကြည့်နေတယ်ပေါ့အာကိုကြီးတောင်ကြီးကလည်းဒီ library ကိုဟိုကြည့်နေရတယ်ဆိုလို့ရှိရင်အောက်မှာအမှတ်ချက်လေးရေးပါပါပြီးတော့မှဒီဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်ထပ်ပြီးတော့ share ပေးပါအမှတ်ချက်ပေးပါအဲ့ဒါလေးလုပ်ပေးပါလို့ဟာအဲ့ဆိုပိုးကတော့ KK လို့ရိုက်လိုက်ပြီးပေါ့အကိုပရိသတ်ဖြစ်ကြောင်းဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အမ်ကေကီရနေတယ်ပီပီတွေကများနေဟုတ်ကဲ့ကဲစာတပိုက်ရေးဖို့ပေါ့နော်စာတပုတ်ရေးဖို့မပူပြူတဲ့စိတ်ထဲမှာဘလို့ဖြစ်မှဘာအကြောင်းအရာတွေရမှဘလို့တွေးခေါ်မှစာတပုတ်ရေးဖြစ်သွားတာဘလို့စိတ်နဲ့ထားပြီးတော့မှစာတွေရေးလေရေးထားရှိလဲအဲ့ဟာလေအကိုဘလို့ရေးတဲ့စာတွေပေါ်မှာမူတည်မယ်ပေါ့နော်များသောအားဖြင့်ပိုးကအဲ့ဒီရေးလေးရှိရပိုးငငယ်တုန်းကအကြောင်းနေရေးတယ်ဒါမှမဟုတ်ပိုးလက်ရှိအခုဖြစ်ပြက်နေတဲ့လန်ဒန်ကအကြောင်းနေပါရေးရေးလေးရှိတာပိုးများတယ်များသောဖြင့်ငငယ်တုန်းကအကြောင်းနေရေးတာလို့ဘာလို့ကတော့ဟိုကိုယ့်ရဲ့အမှတ်တရကိုယ့်ရဲ့ memory ကိုကိုယ့်ဘာသာကိုပြန်လဲသိမ်းဆဲရဆိုတဲ့အနေနဲ့ရေးတာမျိုးပါဟိုပျော်ရတာပဲဖြစ်ဖြစ်ဟိုမပျော်ရတာပဲဖြစ်ဖြစ်ပေါ့နော်ပြန်သိမ်းထားတယ်ဆိုတဲ့သဘောပဲပြန်ပြီးတော့ကြည့်ကြည့်စင်ငါအဲ့တုန်းကဘလို့စိတ်နဲ့ဓာတ်တွေကိုဘလို့နေခဲ့တယ်ဆိုတာမျိုးအဲ့ဒီအတွက်ကြောင့်အဓိကရေးတယ်ကျွန်တော်ကတော့ဟိုဘလို့ပြောမလဲကိုဖတ်မိရဲ့စာရေးအကြောင်းဒါမှမဟုတ်ကိုလေ့လာမိရဲ့သတင်းတွေအကြောင်းပေါ့သူများရဲ့လည်းသိဖြစ်အောင်ဆိုတဲ့စိတ်မျိုးနဲ့ပဲရေးပြတာများပါတယ်အကိုဒါပါပဲဟိုတတ်နိုင်သမျှတော့ကိုရေးတဲ့စာဆော့ဖတ်တဲ့သူတွေအပေါ်မှာပေါ့နော် negative impact မဖြစ်အောင်တော့တတ်နိုင်အောင်တော့နေတယ်ကိုရေဒါပေမဲ့ဟိုတည့်ရတိုင်းလူငယ်လေးဖြစ်တယ်ဆိုတော့တစ်ခါတလေကြာရင်တော့ဟိုလက်ရှိဖြစ်နေတဲ့ trend တွေပေါ်ပင်နေတော့လေကိုလည်းပါပါတော့ပါဘောနော်ဟိုလူကတော့ဟိုလိုဖြစ်တယ်ဒီလူကတော့ဒီလူဖြစ်တယ်တတ်နိုင်သမျှတော့ဟိုမပါမိအောင်နေတယ်ဗောအထူးသဖြင့်အဲ့လိုနောက်ရက်တွေမှာပုတ်သိုးသွားမယ်အကြောင်းအရာရင်းနောက်ကိုလိုက်ပြီးရေးမယ်စာအဲ့ကိုရေးမယ်စာကိုတည်တည်ချာချာစဉ်းစားပြီးအချိန်လေးယူပြီးတော့ဟိုရေးစေခြင်းနဲ့ကိုမင်းကိုနိုင်ကပြောတာပါသူကသူများကိုပြောတာပို့အောင်ဆုံးမအောင်မဟုတ်
ဒါပေမဲ့ကိုလေးစားရဲ့သူဆိုတော့ तू က तू များကိုပြောပေးမယ်လေကိုကိုပြောတယ်လို့ပဲစဉ်းစားတယ်တော်နိုင်သမျှတော့ဟိုပုတ်တိုးသွားမယ့်အကြောင်းအရာတွေမရေးဘဲနဲ့ဟို तू များလည်းအကျိုးရှိတယ်ကိုလည်းအကျိုးရှိတယ်ဆိုရယ်စာမျိုးပဲဖြစ်ဖြစ်အနည်းဆုံးတော့ကိုခံစားချက်ပေါ့ကိုရိုးရိုးသားသားရေးတဲ့စာမျိုးပဲဖြစ်ဖြစ်အဲ့ဒါမျိုးကြီးပိုရေးပြအောင်တော့ပိုအားထုတ်လို့ရှိတယ်ကိုဟုတ်ပြီကျေးဇူးတင်တယ်ခုနကကိုကနေပြောဖိုးကောက်လိုက်တယ်ပေါ့နော်ဟိုပိုးပြူတန်ဟိုပရိသတ်ဆိုရင် PP လို့ရေးပါနော်ကိုကြီးတောင်ကြီးရဲ့ပရိသတ်ဆိုလို့ရှိရင် KK လို့ရေးပါဆိုတော့တချို့ကလာကြီးရဲ့ PK တဲ့ဟုတ်ကဲ့အားလုံးဝမ်းသာပါတယ်ဆက်ပြီးအားပေးပါနော်ကျွန်တော်ထပ်မေးချင်တဲ့မေးခွန်းอ่ะပေါ့နော်အခုဟိုစာအုပ်ထုတ်ဖို့အစီအစဉ်ရှိလားကမ်းလှမ်းလို့ရှိသလားစာဖတ်ပရိသတ်တွေကဘယ်လိုမျောလင့်နိုင်မလဲအဲ့ဒါတွေကဘယ်လိုအခြေအနေရှိလဲဟုတ်ကဲ့လားရှိလားဆိုရင်တော့ဟုတ်ရှိပါတယ်အကိုအဲ့လိုမျိုးပေါ့နော်ပိုးစာအုပ်ထုတ်ချင်လာစာအုပ်ထုတ်ချင်စိတ်ရှိရင်ထုတ်ပေးမယ်ဘာညာနဲ့လာပြောတဲ့သူတော့ပိုးစီမှာ3 4ယောက်ရှိကြပါတယ်အဓိကပြဿနာကဘယ်လိုဖြစ်လဲဆိုတော့ပိုးကပိုးရေးပြီးသား status တွေကိုစုပြီးစာအုပ်ထုတ်တာမျိုးမလုပ်ချင်ဘူးကိုရဲ့ဟို status တွေကရေးကနေရလဲဟို Facebook ပေါ်ကရေးရဲ့ status ဆိုတော့ပေါ့ပေါ့ပါပါပဲရှိရဲ့တချို့နေရာတွေကဟိုစာအုပ်ထဲမှာထည့်ပြီးပုံနှိပ်လောက်တဲ့အထိမကောင်းလို့ပိုးကတော့ပိုးကိုပိုးမြင်နေ။အဲ့လိုမျိုးရေးမဲ့ဆိုပိုးသားတွေကိုတည်တည်ချာချာချိန်ယူပြီးတော့ရေးချင်တယ်။ပြဿနာကဟိုပိုးမှလည်းအဲ့လောက်ကြီးဟိုစာအုပ်တအုပ်ဖြစ်လောက်တဲ့အထိအချိန်လုံးဝပေးနိုင်လောက်အောင်ကြတော့လည်းအဆင်ကမပြေပြန်ဘူး။အဲ့တော့စာအုပ်ထုတ်ဖြစ်ပိုးကတော့လောလောဆယ်တော့ထုတ်ဖြစ်အောင်မဲ့မထင်ဘူးပေါ့နော်။ပိုးထုတ်ဖြစ်ထုတ်ချင်စိတ်တော့ရှိရဲ့ဒါပေမဲ့ထုတ်ဖြစ်အောင်မဲ့မထင်ဘူး။ဟိုစာအုပ်ဖြစ်ပြီးရောဆိုတာမျိုးလဲကိုမလုပ်ချင်ဘူး။အနည်းဆုံးဟိုသူတို့လည်းကိုယ်စာကိုဝယ်ဖတ်ရတာလေးသိလားအကို။အဲ့တော့ဝယ်ဖတ်ရကျိုးနဲ့တဲ့ပတ်စံကုံဝါကျိုးနဲ့တဲ့တိန်းထားဟိုတစ်ခါဖတ်ပြီးရတယ်မပြီးသွားဘူးတိန်းထားရတဲ့စာအုပ်မျိုးဆိုတာမျိုးဖြစ်စေချင်တယ်ကိုယ်စာအုပ်ကလေးကို။အဲ့တော့ပိုးအချိန်တော့ယူပြုံးမယ်ထင်တယ်ကိုမရေးပြလောက်သေးပါဘူး။ရေးပြရင်တော့ဒီပညာရေးနဲ့ပတ်သက်တဲ့အကြောင်းတွေပိုးအဓိကရေးပြမယ်။ပြီးတော့ဒီနိုင်ငံတွေကိုခီးသွားတဲ့အခါပေါ့နော်။အဲ့ဒါမျိုးတွေပိုးရေးပြမယ်။နောက်စင်ပြေတော့ဝတ္ထုလေးတစ်ပုံလောက်တော့ကိုရေးချင်တယ်ဝတ္ထုရှိတစ်ပုံလောက်ဟုတ်ပြီပြိဿလည်းမျောလင့်နေပါပါ PP ပြိဿလည်းအောက်မှာအများကြီးပဲဟုတ်ပြီတခုထားသိချင်တဲ့ပိုင်းကတော့ဥမာခုနပြောတာပေါ့နော်ဆိုရှယ်မီဒီယာမှာရေးတယ်ကို status မှာရေးတယ်ဆိုကိုခံစားချက်ရှိလို့ရေးတာပေါ့ဒါတွေကတောင်ရောက်တဲ့ညောင်ရောက်တဲ့အပြင်တချို့ဟာဆိုရင်ကိုစက်မရေးဖြစ်တဲ့အပိုင်းတွေရောယင်ထဲမှာတိန်းထားပြီးကိုတယောက်တည်းခံစားလို့မဲ့အကြောင်းလေးတွေရောမရှိဘူးလားအဲ့မျိုးစက်မရေးဖြစ်တဲ့အပိုင်းတွေရှိလားစမရေးဖြစ်တဲ့အပိုင်းတွေလည်းရှိရပြီးတော့လူတွေကိုမပြဖြစ်တဲ့အပိုင်းတွေလည်းရှိရအကိုစမရေးဖြစ်တာကတော့အကိုရတချို့ဟာတွေကရေးမယ်ဆိုပြီးတော့ရည်ရွယ်ထားတယ်ရည်ရွယ်ထားရင်လည်းမှဟိုစိတ်ကအဲ့ကိုမရောက်တော့ဘူးမရောက်တော့အတင်းဖန်တီးပြီးတော့လည်းရေးလို့မရဟိုထားပါတော့ဟိုတနေ့ဆိုပိုးမေချောင်းရေးနေရေးနေရင်ကလည်းပြီးရင်မမေချောင်းထည့်ရေးမယ်လို့စမ်းလာအဲ့တော့ကစိတ်ကအရန်ကိုကြည်နူးနေတာပဲသိရမလားဟိုတဖြည်းဖြည်းနဲ့အမေကကို့အပေါ်မှာဘလို့ကောင်းလဲဆိုတာမျိုးကို့မြင်လာတဲ့အခိုက်အတန့်လေးကိုအဲ့ဒါလေးကိုရမ်းသဘောကျပြီးရေးချင်တယ်။ဒါပေမဲ့အလုပ်တွေကရှုပ်တော့မေ့သွားရောမေ့သွားပြီးပြန်တတိယရဲ့အချိန်မှာရေးမယ်လို့ခရီးပေးထားတာကိုတတိယဒါပေမဲ့စိတ်ခံစားမှုကကြောင့်မတူတော့ပြန်အောင်သိရမလား။ဟိုအဲ့လိုမျိုးအကြည့်တက်မှန်တယ်မှန်တယ်ဆက်မရေးဖြစ်တော့ဘူးကိုရက်သွားရော။ဒါပေမဲ့ကို့ရင်ထဲမှာတော့အများကြီးရှိနေဟုတ်တယ်မလား။ဟုတ်အဲ့တော့ဟိုအချိန်ရရင်တော့ဟိုစူးစမ်းပြီးတော့ထည့်ရေးပြမယ်ပေါ့နော်တက်နိုင်သမျှတော့ဟိုစိတ်ထဲမှာပေါ်ရင်ချက်ချင်းရေးလိုက်ချင်တယ်ပြဿနာက laptop ကကိုယ်နာမှာအမြင်မရှိဘူးဟိုဘောပြင်းနဲ့စာရေးရတာကြောင့်လည်းမတွက်ဘူးဖုန်းနဲ့ကြတော့လည်းစာရှည်ကြီးကိုဖုန်းနဲ့ရေးရတာစိတ်ကမရှိကိုယ်စိတ်ထဲမှာစာရေးကအများကြီးစီပြီးသွားပြီလက်ကတိုက်ပင်ဘလောက်မြန်နေပြောပြောစိတ်ကိုဟို laptop နဲ့ရိုက်တလောက်မမီဘူးလေအဲ့အတွက်ကြောင့်မလို့ညော့သွားရလေရှိတယ်ပေါ့နော်ကျွန်တော်တို့လူတွေကိုမပြချင်ဘူးဆိုတာဘယ်လိုပြောမလဲပိုးကပိုးစိတ်ထဲမှာရှိသမျှတော်တော်များများကိုပြောပြလေးရှိရပါတော့။ဒါပေမဲ့မပြောပြချင်တဲ့အပိုင်းတွေလည်းရှိရပါလိမ့်လူဆိုတာ privacy လိုချင်တဲ့ project နေပါတယ်ပေါ့။အဲ့မျိုးဆိုရင်ကိုယ့်ဘာသာကိုကိုယ့်ဘာသာကို only me နဲ့တင်လိုက်ပြီးခဏနေကိုယ့်ဘာသာကိုဖျက်ပလိုက်တာပဲ။အဲ့လိုပဲများပါတယ်ကို။ဟုတ်ကဲ့ဟုတ်ကဲ့။မပိုးထူတန်းကသူများနဲ့မတူတဲ့ဝါသံတွေကိုအကိုတွေ့ရတယ်။ဘာလဲဆိုတော့ hint ချက်တာလို့ပန်းကလေးကိုနာမည်လေးထိုးတာလို့ခီးထွက်တာလို့အဲ့ဒါပြင်ဒီစာဖတ်ပရိသတ်တွေရတယ်သတိထားမိတာပေါ့နော်။အဲ့လိုများပြားလာတဲ့ဝါသနာတွေကိစ္စရပ်တွေလုပ်ငန်းဆောင်တာတွေကြားထဲမှာအချိန်ကိုစီမံခန့်ခွဲမှုဘယ်လိုလုပ်ပါလဲ။တကယ်တော့အကိုရပိုးကအချိန်ကိုစီမံခန့်ခွဲနေရမှာတော်ရတယ်မှာတစ်ခါမှမပါဘူး။ဟိုပိုးဆိုတာပိုးကမနက်အစောကြီးထားလေးရှိရတယ်လည်းမဟုတ်အဲ့အိတ်ကလည်းမှတ်သေးတယ်။ဟိုအဲ့ချိန်ရှော့ပြီးသူများလိုဝါသနာလုပ်မယ်ပါလေပိုးကလုပ်လို့မရဘူး။ဟိုတညာလုံးမှအိမ်ပဲနေလို့ရတယ်အကိုရမနက်ကိုအစောကြီးမနိုးဘူးဆိုတာမျိုးပေါ့။ကံကောင်းချင်တော့ NHS ပိုးလုပ်တဲ့ NHS ကဟို
lâu chèn flexible phết đẻ, bữa sáng nay mà sao chân này béo, tôi nói sáng nay mà sao, nín chăm nay mà béo, mẹ nói ok sao phết ta, à, mình đã bán rồi, ai lo ai cho bì rồi, dùng đồ bộ biết sẽ, rồi làm mà giờ thay xe ai chơi, lý sang làm như thế nào là chơi, à, giờ thay bộ mà bộ mía đồ biết sao phết đại sai ai lâu lì chơi, tôi đồ bộ biết rồi bọn nó, à, ai lo mía lâu lì chơi, biết là đấy chơi mà mà biết mà cũng soi hiện chơi đấy. Ấy sắc cũng khâu đã rồi, đã một chén này mà xem như bên mình thì lòng ở bên sai lại làm được lâu đài còn nó làm được lâu lịch sử đấy, nhớ này ai chén này mà lâu đấy còn, cho nó bữa sinh nhật này người lâu mà lâu vào sinh nhật này người cho này còn ai, ấy chỉ mà bữa lâu chỉ nào cũng sau lâu lâu dài đấy còn, ấy lâu vào đấy còn, bữa giờ đi đâu mà không biết, bà má bị bên này khóc nhảm chết đấy. Bà má bị bên này khóc nhảm chết đấy, thôi cháu chân thì đúng mà, bữa mấy ai kiếm mà ta khóc nhảm chết. Ấy đồ mà bà lúc biển à lê xô bố ấy đồ dì dài à bà bố lê xì mưu tà nè bố nó tù nè tù ô dà bà bì xô bì nhà lê xông chì mình là bà lô nô xe bì bà tù mình là bà bì nhà lê xông chì à lê xông bì xô mưu tà phì mê tù anh khó tò ai ờ mì mà bì khó tò ai khó tò bì rò phì nè mì nè mì xe bì bì rò tò bò tù là mù tù là tì khám chì à là bò gò yê ấy đồ mà tà khó biển แต่เขาเปลี่ยนวิวเปลี่ยนแล้ววิวมันจะเอาที่นั่นแล้วแทบจะไล่เด้อสุดหรอกมีตอนนี้แล้วแทบจะไล่เด้อสุดหรอกแล้วแทบไปเราเด็กขาจ้าหรอกแล้วแทบปีนั้นตอนนี้นี่เปลี่ยนเนี่ยปะนักเขาเปลี่ยนเนี่ยเราจะให้มาเองนั่นลูกสาววิคจีเนี่ยนักเขาเปลี่ยนชาตัวเด็กสุดต้องเขาเปลี่ยนไปเด็กกูงานเนี่ยจะต้องအခုလောကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းမြတ်တတ်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားလူတွေကြည့်ရှုနိုင်အောင်ကြံလဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်း channel ကြပါစေ